မင်္ဂလာပါဂျပန်ကနေပြန်လဲကျိုးဆိုပါရခင်ဗျာဒီနေ့တင်ဆက်ခြင်းတဲ့အကြောင်းအရာကတော့အမေရိကန်နိုင်ငံကအဆိုးဆုံးလို့ခေါ်တဲ့လူကြောင်းနဲ့ဆက်အကြောင်းပဲဖြစ်တယ်ဗျာအဲ့ဒီထက်မှာတော့တိပ္ပံပညာဆိုင်ရာစမ်းသပ်မှုအတွက်ဆိုပြီးရှင်ရဲ့ဆက်ဆက်ပြုလုပ်ခဲ့တဲ့သူတွေလူမြတ်ပြတ်ကိုတပ်ဖြတ်ခဲ့တဲ့သူတွေပါဝင်ပါတယ်အဲ့ဒီလူတွေဘာတွေလုပ်ခဲ့လဲဆိုတ
Rock Island မှာအခြေပြုတဲ့ Devus ကဒီလိုမျိုးကြုံရောင်းဝယ်လုပ်ငန်းနဲ့အများဆုံးများစွာရှာပါတယ်ပုံမှန်အနေနဲ့ပြကျွန်ရောင်းဝယ်ပြုလုပ်ရေးလုပ်ငန်းတွေဟာအမေရိကန်တောင်ပိုင်းပြည်နယ်တွေမှာပဲရှိခဲ့တယ်လို့သိရှိထားတာဖြစ်ပါတယ်။ဒါပေမဲ့ Devus အနေနဲ့မြောက်ပိုင်းပြည်နယ်တွေကိုကျွန်ရောင်းတာကနေပေါပေါအကြီးကျယ်ကိုတိုးတယ်ဗျ။1990မှာသူကအမျိုးသမီးကျွန်တယောက်နေမကောင်းဖြစ်နေတယ်ဆိုတာကိုအကြောင်းပြချက်နဲ့ဗျ။တင်မောပေါ်ကနေကန့်ချပါတယ်။အဲ့ဒီတော့လူသက်မှုနဲ့တရားစွဲခံခဲ့ရပေမဲ့နောက်ပိုင်းမှာတရားစွပ်စွမှုတွေအကုန်ယုံသိမ်းတာခံရပါတယ်။ကျွန်စနစ်မှာပေါဝင်ပြီးအရောင်းဝယ်ပြုလုပ်တဲ့သူတွေကတော့တကယ်ကိုဆုံးရတဲ့သူတွေပဲမဟုတ်လားဗျ။ဒါပေမဲ့ကျွန်내သူတွေကိုကြုံဖြစ်ရောင်းဝယ်တဲ့အပြင်ကမှနောင်တလုံးဝမရတဲ့သူမျိုးအနေနဲ့ကတော့သူကအစိုးဆုံးအမေရိကန်စင်းထဲမှာပါပါတယ်နောက်ထပ်တစ်ယောက်ကတော့ဗျာထောက်ချောင်းအပြင်ထဲမှာအသက်ရှင်နေထိုင်ခဲ့တဲ့ William Stockton ပဲဖြစ်ပါတယ်သူကတရားသူကြီးတစ်ယောက်ဖြစ်တယ်ဗျာကျွန်တော်တို့အများစုသိနေတဲ့တရားအခွင့်မှာဗျာလူတက်မှုရာဇဝတ်မှုစတာတွေကိုစီစဉ်ပေးတယ်တရားသူကြီးတော့မဟုတ်ဘူးဗျာသူက Slim Wish Trace လို့ခေါ်တဲ့ဆုံးဖြတ်ရိုးစွပြီးတက်ဖြတ်တဲ့ဘွဲမှာသူကတရားသူကြီးဖြစ်နေကိုပါဝင်ပါတယ်သူအနေနဲ့ဗျာသွေးကြရလူတိုင်းကိုဆုံးဖြစ်ရိုးစွပြီးတရားစွဲဖို့တော့ကိုဆန္ဒရှိနေတဲ့သူဖြစ်တယ်ဗျာအဲဒါကြောင့်မလို့သူကအမေရိကန်ရဲ့အစိုးဆုံးလူ20စီးရင်မှာနံပါတ်19ကိုချိတ်ပါတယ်သူအနေနဲ့တရားသူကြီးဖြစ်တောင်းဝင်စတန်းဆောင်ခဲ့ပေမဲ့လည်းဥပဒေနဲ့ပတ်သက်ပြီးလိလာတင်ယူတာမျိုးမရှိပါဘူးအဲဒါအပြင်ဗာရာရေးဆိုင်ရာပွဲအတွက်ပဲသူကပညာသင်ကြားထားတာဖြစ်တယ်ဗျာစလမ်မှာရှိတဲ့အမျိုးသမီးတွေကိုဆုံးဖြတ်မတရားဆွဆွဲတဲ့အချိန်မှာ Stockton ဟာအဲ့ဒီသူတွေကိုဆုံးဟုတ်တယ်မဟုတ်ဘူးဆိုပြီးဆုံးဖြတ်ဖို့တော့တာဝန်ရှိပါတယ်သူနေနဲ့အဲ့ဒီအမျိုးသမီးတွေကိုအပြစ်ကင်းတဲ့ဆိုပြီးလှုပ်ပေးဖို့တော့အစမ်းအမရှိခဲ့ဘူးဗျာအဲ့ဒီစာသူကအရှင်တို့ကတိတိကျကျမရှိတဲ့တရားဥပဒေနဲ့ပတ်သက်ပြီးတတ်ခဲ့တဲ့သင်တန်းတွေမရှိတဲ့တိုင်အောင်အဲ့ဒီအမျိုးသမီးတွေကိုသူယုံကြည်တဲ့အတိုင်းပဲအပြစ်ရအောင်ပြုပါတယ်သူကစုပေါင်းလူ16ယောက်ကိုဆုံးဖြတ်သတ်မှတ်ပြီးတည်ဆုံးအောင်လို့ကိုသင်တန်းချမှတ်ခဲ့တဲ့သူဖြစ်တယ်ဗျာအဲ့ဒီထက်က14ယောက်ကအမျိုးသမီးဖြစ်ပါတယ်ပြီးတော့ဗျာသူကအမေရိကန်သမိုင်းမှာတရားသူကြီးဖြစ်တဲ့ကိုတာဝန်ယူခဲ့တဲ့အထဲမှာတကယ့်ကိုအဆိုးရွားဆုံးလူတစ်ယောက်ဖြစ်တဲ့ကိုမှတ်သားသင့်ရမှာဖြစ်တယ်ဗျာတခါစလေမှာဗျာအမေရိကန်နိုင်ငံကိုစတင်တည်ထောင်တဲ့ကာလကနဦးကာလတွေကတကယ့်ဆိုးရွားတဲ့သူတွေရှိတယ်ဆိုတာကိုလူတွေကမေ့နေတတ်တယ်ဗျာသူတို့ရဲ့ဂျန်နယ်လူအချင်းချင်းပေါ်ရက်ဆက်မှုတွေအထူးသဖြင့် Naked Red Indian တွေကိုအနိုင်ကျင့်မှုတွေကလုံးဝရှော့တလို့မရပဲအယံကုမံပြတဲ့ရက်ဆက်မှုဖြစ်ပါတယ်ဒီနေ့ပြောပြချင်တဲ့နောက်ထပ်တစ်ယောက်ကတော့နံပါတ်18စီးရင်ဝင်ဖြစ်တဲ့John Chivon Tomé ဖြစ်ပါတယ်သူကတော့ရွှေနီကိုအနေနဲ့ကြားမှုမှာမဟုတ်ဘူးဗျအစိုးဆုံးလူ20စီးရင်နံပါတ်18ချစ်တဲ့ဆိုတာကတော့အဲ့ဒီတော့အကြောင်းပြချက်ရှိပါတယ်သူကအဲ့ဒီအချိန်တုန်းကစစ်တပ်မှာဘူမူကြီးရှာသူကိုရှာယူထားတဲ့သူဖြစ်တယ်ဗျ1864နိုဝင်ဘာ29မှာဘူမူကြီးဂျုံဟာ Cherry နဲ့အခြား Red Indian လူမျိုးစုဝင်စုစုပေါင်း150လောက်ကိုတပ်ဖြတ်ဖို့အတွက်အမိန့်ပေးပါတယ်နေရာကတော့ကိုလိုရာဒိုပြည်နယ်မှာရှိတဲ့ Sand Creek လို့ခေါ်တဲ့ဒေသမှာဖြစ်တယ်ဗျသူတက်ခဲ့တဲ့လူ150မှာအမျိုးသမီးတွေကလေးတွေတကြီးရွယ်အိုတွေပါဝင်ပါတယ်။ Naked Red Indian တွေကလက်နက်ချအញ្ញန်းခံတာဖြစ်ပေမဲ့လေဗျ။ Chiefing Tong ဟာသူရဲ့အောက်ကအဖွဲ့အားလုံးကိုတုံ့ပန်းအဖြစ်ဘရောမတ်မယူဖို့အတွက်အမိန့်ပေးပြီးအကုန်လုံးကိုတက်ဖြတ်ခိုင်းခဲ့တာဖြစ်တယ်ဗျ။အဲဒါအပြင်သူ့လောက်ကစစ်တီတွေအကောင်အကွယ်မဲ့နေတဲ့ Naked တွေတက်ဖြတ်တာကိုလည်းသူကစင်းပြင်းတဲ့ပြည်ကိုထိုင်ကြည့်ပါတယ်။နောက်ထပ်အဆိုးရွားဆုံးတစ်ယောက်ကိုပြောရမယ်ဆိုရင်ဗျ။အဲဒီလူကအတော်ကိုဆိုးတဲ့ဗာဒိုင်းဆရာတစ်ယောက်ဖြစ်တယ်ဗျ။ Christian ဗာဒိုင်းဆရာတစ်ယောက်ဖြစ်တယ်လို့ပြောရင်တော့မှန်ပါတယ်။သူလုပ်ခဲ့တဲ့လုပ်ရက်တွေကအရန်ကိုဆွေးနွေးလို့နေလို့ကျွန်တော်တို့ပြောလို့ရပါတယ်။နံပါတ်18ရောင်မြောက်အနေနဲ့ကြည့်ရင်တော့ဗျအမေရိကန်သမ္မတတယောက်ရဲ့အကြောင်းကိုပြောပြရမှာပဲဖြစ်တယ်ဗျ။သမ္မတတွေအနေနဲ့သူတို့တာဝန်ယူရတဲ့ခက်ကာလာနဲ့သူတို့ရဲ့အမူအကျင့်ပေါ်မူတည်ပြီးကောင်းနေဆိုလဲဆိုတာကိုသတ်မှတ်တာကိုခံရပါတယ်။အဲ့ဒီသမ္မတကတော့အမေရိကန်ပြည်ထောင်စုကြီးပြည်ရင်းစစ်ဖြစ်ပြီးအစစ်စစ်မှမှာကွဲသွားတဲ့အထိတိုင်ကြီးနေခဲ့တဲ့နေရာမှာအဓိကတာဝန်ရှိတဲ့သူတယောက်ဖြစ်ပါတယ်။သူကတော့ Jane Passionan ပဲဖြစ်ပါတယ်။သူကတောင်ပိုင်းပြည်နယ်တွေမှာကျွန်စနစ်ကိုအကြီးကျယ်တိုးချဲ့ခဲ့ပြီးလူဝီစင်နာပြည်နယ်ကိုဝယ်ပြီးတဲ့နောက်ပိုင်းမက္ကဆီကန်နေနဲ့စစ်ဖြစ်ပြီးနောက်ပိုင်းမှာပေါ့ဗျာ။ကျွန်စနစ်ရောင်းဝယ်ပြုလုပ်မှုကအရှင်ရလာပါတယ်။သူသမရယာသူရယူတဲ့ကာလမှာသူက Driscoll ရဲ့ဆုံးဖြတ်ချက်တစ်ခုဖြစ်တဲ့လွှတ်တော်အနေနဲ့ထပ်ပြီးတော့မှဝယ်ယူထားတဲ့နေမြေအားလုံးမှာကျွန်စနစ်ကိုလုံးဝမကျင့်သုံးဖို့ဆိုတဲ့ကိစ္စကိုတားဆီးဖို့ပြက်ကွက်ပါတယ်။အဲ့ဒါပြင်သူက Union ကနေအခြားပြည်နယ်တွေကိုခွဲထွက်ဖို့ကြိုးစားတာကလည်းတားဆီးခဲ့တာမျိုးမရှိဘူးဗျ။အဲ့လိုမျိုးတောင်ပိုင်းပြည်နယ်တွေခွဲထွက်ဖို့ကြိုးစားနေတာကိုသူ့အနေနဲ့ဖြောင်းပြစီရင်ရမယ့်အစားဒီတိုင်းပဲထိုင်ကြည့်နေခဲ့ပါတယ်။အချင်းတွေတွေကလည်းပုံပြီးဆွေးရလာတယ်ဗျ။နောက်ပိုင်းမှာတော့တောင်ပိုင်းပြည်နယ်တွေဟာခွဲထွက်ဖို့အတိကြိုးစားလာခဲ့တာဖြစ်ပြီးပြည်တွင်းစစ်ကြီးစတင်ဖြစ်ပေါ်လာခဲ့တာဖြစ်ပါတယ်။အဲ့ဒါကြောင့်မလို့သူဟာအခြေခံဥပဒေအရနိုင်ငံတော်ကိုပြုကွက်အောင်တာဝန်ယူရမယ်ဆိုတဲ့ညွှန်ကြားချက်ကိုပါအတိအလင်းကိုချွတ်ဖောက်ပြီးအလုံးမလုံးတဲ့သမရဖြစ်နေကိုမှတ်တမ်းဝင်သွားပါတယ်။
အဲ့တော့ကျွန်တော်တို့ပြောခဲ့သလိုပဲ ကျွလွန်ခဲ့တဲ့သူတချို့ဖြစ်ပါတယ်။ထရောင်းရှင်းရ၆၄အေးဘယ်မှာလူမဲယူနီယန်စိုးကြရတွေကဖော်ရက်ကတပ်တွေထမ်းမှာလက်နက်ချတယ်ဗျာ။ဒါပေမဲ့သူတို့ကိုတော်ပန်းဖြစ်တဲ့ကိုဖမ်းယူပြမယ်အစားသူကလက်နက်ချတယ်လူမဲစစ်တီအကုန်လုံးကိုတပ်ဖြတ်ပစ်ဖို့အတွက်အမိတ်ပေးခဲ့ပါတယ်။ဒါပေမဲ့တကလက်နက်ချတယ်စစ်တီတွေတင်မဟုတ်ပဲသူတင်ပိုက်ခဲ့တဲ့ခဏထဲမှာရှိတဲ့လူအကုန်လုံးကိ
ကိုကလပ်ခလန်ကိုတီထောင်တဲ့သူတွေတက်ကတရားအပောင်ဝင်ဖြစ်နေပါတယ်အဲ့ဒါပြန်အရေးဖို့ရဲ့ပထမဦးဆုံးဂရန်ဝစ်ဆတ်ရာထူးကိုရယူခဲ့တဲ့သူတယောက်လည်းဖြစ်ပြန်နေဗျအဲ့တော့သူလုံးခဲ့တဲ့ပြမှုတွေကိုကြည့်မယ်ဆိုရင်အစိုးရအဆုံးအမေရိကန်စီးရင်းထဲမှာပါဖို့အတွက်ထိုက်တန်တဲ့လူပြောရမှာပဲဖြစ်ပါတယ်ခင်ဗျဟုတ်ကဲ့ပါခင်ဗျဒါကတော့ဗျအမေရိကန်မှာရှိတဲ့အစိုးရအဆုံ